kanya ma ye bwa mong nai tai khae lu lang mi ga le cha mye yi di ma si nai mu a pa me di ta myana ngin di loka chi ma tai ngai swa ye pyan nan yin pyan ke ba do a pi ngu lwan ne ta ru ain ngu ta khong long pyan ke ba ကိုယ်စုရဲ့မိကလေးအဖေမရှိတော့မှတည်နေတာတော့အမေကနေတိုင်းဆိုင်ငူနေရှာအဖေရှိတော့ကတိတ်ဘဝကလေးရှိငူပြန်လေတန်းတာတခြင်းလေးတပုတ်စုနေအဖေရဲ့ပြန်ခဲ့ပါတော့တခြင်းကလေးနဲ့အဖေသာတုံမနေချင်းတွေမှာအမိကိုတော်ကြည့်စနေကံကြမ္မာရဲ့ရက်ဆက်ချင်းတွေခန္ဓာရင်ရှိအောင်ဘဝတွင်လည်းကြာရကြုံရလောကရန်တရားကိုရေဆိုင်ကားရဲ့အဖေရဲ့ပြန်ခဲ့ပါတော့အဖေငူဝင်လွမ်းပြီးတေးတပုတ်ဆိုတာသားလေးငူမိတယ်ခုဆိုရင်ကြွားဝင်လမ်းမှာအမိကနေတိုင်းအဖေကိုမျောနေအဖေကဘာမှမသိနိုင်ရှာပြီပြမလာတော့တဲ့ဆုံးမဲ့ခီရှိစီအဖေတယောက်တည်းနှုတ်ဆက်တော်လီပြီတမလုံးမမဝစီကသာသချင်းလေးဖြစ်ကြရပါစီဝါရန်စီကမာရန်ချွေတယ်လွတ်တေးတဲ့ပုံနဲ့ဖေဦးတုံမဲ့နေပြန်ခဲ့ပါတော့သားလူရောစီကိုလုံလင်ခဲ့တော့တိတ်ကပါတောင်းခဲ့ဘဝကိုပြန်လဲတွေ့မြင်အဖေရဲ့ပြန်ခဲ့ပါတော့အမေကိုတနာရင်တတော်အိမ်ကိုအဝေးငါပြန်ခဲ့ပါကံကြမ္မာရဲ့ဘဝမုန်တိုင်းတိုက်ခဲလူလံအမေကလေးကြာမျက်ရည်ပြမစီနိုင်မှုအဖမေဒီသားမျက်နှာငင်းဒီလောကကြီးမှာတိမ်ငယ်စွာရဲ့ပြန်နိုင်ရင်ပြန်ခဲ့ပါတော့အဖေငူလွမ်းနေသားတို့အိမ်ကိုတစ်ခေါက်လုံးပြန်ခဲ့ပါအခုဆိုရင်အမေကလေးအဖေမရှိတော့မှတည်နေတာတော့အမေကနေတိုင်းဆိုင်ငူနေရှာအဖေရှိတော့ကတိတ်ဘဝကလေးရှိငူပြန်လေတန်းတာတခြင်းလေးတပုတ်စုနေအဖေရဲ့ပြန်ခဲ့ပါတော့တခြင်းကလေးနဲ့အဖေသာတုံမနေရှိတဲ့ချိန်တွေမှာအမိကိုတော်ကြည့်စနေကံကြမ္မာရဲ့ရက်ဆက်ချင်းတွေခန္ဓာရင်ရှိအောင်ဘဝတွင်လည်းကြာရကြုံရလောကရန်တရားကိုရေဆိုင်ကားရဲ့အဖေရဲ့ပြန်ခဲ့ပါတော့အဖေကိုဝင်လွမ်းပြီးတေးတပုတ်ဆိုတာသားလေးငူမိတယ်ခုဆိုရင်ကြွားဝင်လမ်းမှာအမေကနေတိုင်းအဖေကိုမျောနေအဖေကဘာမှမသိနိုင်ရှာပြီပြမလာတော့တဲ့ဆုံးမဲ့ခီရှိစီအဖေတယောက်တည်းနှုတ်ဆက်တော်လီပြီတမလုံးမမဝစီကသာသချင်းလေးဖြစ်ကြရပါစီဝါရန်စီကမာရန်ချွေတဲ့လွတ်တေးတဲ့ပုံနဲ့ဖေးဦးတုံမဲ့နေပြန်ခဲ့ပါတော့သားလူရောစီကိုလုံ
ตาลูเองกูเอาไว้งาเปลี่ยนเพียบา